အားလုံးပဲမင်္ဂလာပါမြန်မာနေဝကအားလုံးကိုကျေးဇူးပါတယ်ဒီနေ့မှကြတော့ဆီယမင်းတိန်ခါရဲ့ပြည်တော်ဝင်စနေမောင်ရဲ့အပိုင်းလေးကိုတက်ဆက်ပြီးတော့မှာပါကျွန်တော်တော့စီဇန်တက်ဆက်သူမင်းသွေးမောင်ပါကျွန်ုပ်ကစနေမောင်ကိုကျွန်တော်တွေ့တာကတော့စာလုံးလေးလေးလုံးပဲပရောဖက်ကြီးပြောသလိုမိအိမ်နဲ့ရေတဲ့ကြီးလည်းမတွေ့ရပါလားလို့ပြောတော့စနေမောင်ကကိုးကနေကိုတင်စားတာပါကိုးကနေကိုရှေးဟောင်းလူသားတွေကအဲ့လိုပဲတင်စားပြီးတော့ယုံကြည်ကြတာပြီးတော့ကိုးကနေဟာနံလောကရုပ်လောကနှစ်ခုစလုံးနဲ့ဆိုင်တယ်ခီးသွားခြင်းနဲ့ဆိုင်တယ်ကိုးလူကတော့အလွန်ရှည်ကြတဲ့ခီးတစ်ခုကိုသွားရဖို့အကြောင်းပေါ်လာလိမ့်မယ်လို့စိတ်ချလက်ရှိပြောပြပါတယ်ဆရာကြီးစနေမောင်ကြီးကျုပ်ကိုဒုက္ခပေးတဲ့လက်စွပ်လေးကိုဒုက္ခမပေးနိုင်အောင်လှုပ်ပေးနိုင်ရင်လှုပ်ပေးစမ်းပါလို့ကျွန်ုပ်ကပြောလိုက်တော့ထူးဆန်းခံရတဲ့ပရောဟိတ်ကြီးစနေမောင်ဟာရှင်သေးတကောင်ရဲ့ဟိန်ဟောက်တန်နဲ့အုံဆိုတဲ့အတန်ကိုဖြစ်ပေါ်စေပြီးတော့အောင်တရားရှိခွဲ့ဗုဒ္ဓဆက်တဆက်လေးချက်ဓမ္မဆက်တဆက်ရှိချက်တန်ခါဆက်စသဖြင့်စနေမောင်ဟာ73ချိန်တိုင်တိုင်ကျွန်ုပ်ရဲ့လက်စွပ်ကိုကြည့်ပြီးတော့ရွတ်ဆိုကြောင်းကျွန်ုပ်ကောင်းစွာမှတ်မိပါတယ်ကျွန်ုပ်ကဘာရီယူတာလဲလို့မေးတော့စနေမောင်ကလက်စွပ်ပေါ်ကမကောင်းတဲ့အစွမ်းကိုပျောက်သွားအောင်လှုပ်ပေးတာပါလို့ပြောပြီးတော့ကျွန်ုပ်ကိုလက်စွပ်ပြန်ပေးတယ်ကျွန်ုပ်လည်းလက်စွပ်ကိုလက်ချောင်းမှမစွတ်သေးဘဲနဲ့ကြည့်နေမိတယ်အဲ့လိုကြည့်နေချိန်မှာမာကျော်တဲ့လက်စွပ်ကြောင့်ဟာတဖြည်းဖြည်းနဲ့အဲ့ချောင်းတွေပေါ်လာတာကိုတွေ့ရတဲ့အတွက်လဲစနေမောင်ရဲ့ရွတ်ဆိုမှုဟာအလွန်ကိုစွန့်ထက်တဲ့အရာတွေဖြစ်ပေါ်ခဲ့တယ်ဆိုတာကိုကျွန်ုပ်ယုံကြည်ပါတယ်ပရောဟိတ်ကြီးလက်စွပ်ကြောင့်ကတော့အကုန်ပြီလို့ကျွန်ုပ်ကပြောလိုက်တော့စနေမောင်ကဒီအချိန်ကစပြီးတော့ကိုယ်လူဒုက္ခမရောက်တော့ဘူးပေါ့လို့ပြောတယ်မှတ်ပါတယ်အဲ့ဒီကစပြီးတော့အပြားတက်ခြင်းဒုက္ခရံဖြစ်ခြင်းဒုက္ခနဲ့နှစ်စဉ်စည်းရုံတက်ရခြင်းဒုက္ခတို့ဟာလွင့်စဉ်ပပျောက်သွားခဲ့တယ်ဒီလိုနဲ့ပဲကျွန်ုပ်ဟာလူထုလူဆန်းကြီးစနေမောင်နဲ့စပြီးတော့ရင်းနှီးခဲ့ပါတယ်ကျွန်ုပ်ကပရောဟိတ်ကြီးကျွန်ုပ်ကိုကံကြမ္မာဟောပြောပေးခြင်းအတွက်ရဲ့လက်စွပ်ကိုမဲမှုတ်ပေးတဲ့အတွက်ရဲ့ဝေဘလောက်ပေးရမလဲလို့မေးတော့စနေမောင်ကကိုယ်လူကိုကျုပ်ကံကြမ္မာမဟောပေးရသေးပါဘူးပြီးတော့ခုနကရွတ်ဆိုလိုက်တာလည်းကိုယ်လူအတွက်တသက်မဟုတ်ပါဘူးအဲ့ဒါကကျုပ်အမြဲရွတ်နေတဲ့ကျုပ်ရဲ့လက်နက်ကောင်တစ်ခုဆိုပါတော့ဗျာလို့ပြောပါတယ်ပရောဟိတ်ကြီးရဲ့လက်နက်ကောင်ဟုတ်လားလို့ကျွန်ုပ်ကပြန်ပြီးမေးလိုက်တော့စနေမောင်ကဟုတ်တယ်အဲ့ဒီအထဲမှာမျက်တိစရာပညာသည်ဆိုရယ်စာပိုက်တစ်ပိုက်ပါတယ်အဲ့ဒါဟာလျှို့ဝှက်ဆန်းကျင်မှုကိုလိုက်စားနေကြတဲ့သူတွေကိုမျက်စပစ်နေတဲ့အချက်ပဲလူတွေနေရာမှာသုံးလို့ရတယ်လို့ပြောတယ်အဲ့နောက်မှာကျွန်ုပ်နဲ့စနေမောင်တို့ဟာအချိန်အနည်းငယ်ကြာတဲ့အတိုင်းစကားပြောခဲ့ကြပြီးတဲ့နောက်မှာကျွန်ုပ်လည်းပြန်ခဲ့ပါတယ်တနေ့မှာကျွန်ုပ်ဟာလူရှင်တော်ချာလီချပ်ပလင်ပါဝင်တဲ့ The Kiss အမည်ရှိတဲ့ရုပ်ရှင်ကားကိုကြည့်ပြီးတဲ့နောက်မှာရုံအပြင်ထွက်ပြီးတော့ကော်ဖီဆိုင်တစ်ဆိုင်ကိုဝင်ပြီးတော့ဝက်ပေါင်ကြောင့်သွတ်ထားတဲ့ပေါင်မုန့်တဲ့ကော်ဖီကျန်းတစ်ခွက်ကိုမှာယူစားတော့နေချိန်မှာအချားစပွဲကအရှိတိုင်းသားသူကအတင်းစာကိုအတန်ထွက်ပြီးတော့ကျဲကျဲလောင်လောင်ဖက်နေတဲ့အတွက်လဲကျွန်ုပ်ဟာအလိုက်မသိတဲ့အဲ့ဒီလူကိုအပြစ်တင်ဖို့ကြိလိုက်မိတယ်အဲ့ဒီလူဟာဒူးတစ်ဖက်ကိုကလေးထိုင်ပေါ်မှာထောင်ပြီးတော့တင်းစာကိုအော်ကြီးဟစ်ကြဲဖက်လို့နေပါတယ်စပွဲတို့ကဘာမှမလဲလို့လာမေးတဲ့အခါမှာအဲ့ဒီလူကကျွန်ုပ်ဘာမှမလိုချင်ဘူးဒီဆိုင်ကိုမြမပြီကလူတယောက်လာလေးရှိတယ်ကြားလို့သူ့ကိုလာပြီးတော့စောင့်နေတာအဲ့ဒီလူလာရင်ကျုပ်စီကိုလွှတ်ပေးပါလို့အတန်ခက်မမာနဲ့ပြန်ပြောတယ်ကျွန်ုပ်ဟာအဲ့ဒီလူကိုမြမလူမျိုးဟုတ်မဟုတ်သိလို့တဲ့အတွက်လဲကျွန်ုပ်ပြောတတ်တဲ့မြမစကားနဲ့ပြောကြည့်တယ်မိတ်ဆွေကမြမတယောက်ဖြစ်ပါသလားကျွန်ုပ်ရဲ့အတန်ကိုကြားတော့အဲ့ဒီလူကကျွန်ုပ်ကိုပြူးဝိုင်းတဲ့မျက်လုံးနဲ့ကျွန်ုပ်ကိုကြည့်ပြန်တော့မှမြမစကားနဲ့ပဲလန့်သွားတော့ပဲဗျာကျုပ်တယောက်တည်းပဲဥစ္စာမြန်မာတယောက်ပေါ့ဗျာလို့ပြန်ပြောတယ်ကျွန်ုပ်မြန်မာစကားနည်းနည်းပြောလို့ရတယ်မှားရင်စိတ်မဆိုးပါနဲ့လို့ကျွန်ုပ်ကပြောတော့စိတ်ရောမဆိုးပါဘူးကျွဲမိရွဲ့တူပါလေလို့ပြောပြန်တယ်ကျွန်တော်တို့ပြောတဲ့အကြောင်းတွေမှာကျွဲကြောင့်မပါပါဘူးမိတ်ဆွေကဘာကိုဆိုလို့လာလဲလို့ကျွန်ုပ်ကပြန်ပြီးလိုက်တယ်ကျုပ်တို့မြန်မာစကားထဲမှာခုလိုပဲမပါတဲ့အကြောင်းအရာတွေကိုထည့်ပြီးတော့ပြောမှာပဲပို့ပြီးတော့ပြည့်စုံတယ်ကျွဲအကြောင်းမပါပေမဲ့လည်းကျွဲအကြောင်းထည့်ပြီးတော့ပြောရတယ်အဲ့ဒါမှစကားပြောကောင်းတဲ့လူဖြစ်တယ်လို့
အဲ့ဒီလူကကျွန်တော်ကိုရှင်းပြတယ်။ကောင်းပါပြီ။ကျွန်တော်လည်းမြန်မာစကားကောင်းကောင်းသက်ချင်တယ်။ဒါကြောင့်လေမိတ်ဆွေရဲ့ညွှန်ကြားမှုအတိုင်းမဆိုင်တဲ့အကြောင်းအရာတွေကိုထည့်ပြီးပြောပါမယ်လို့ကျွန်တော်ကခေါင်းကိုညွတ်ပြီးတော့အယူအသည်ပြုကပြောလိုက်တော့အဲ့ဒီလူဟာနောက်ထပ်တစ်ခေါက်မျက်လုံးပြူးသွားပြန်ပါလေ။ခတောင်းကြိုက်တစ်ချာဖင်တစ်ချာဖြစ်ကုန်ပါပြီလို့လေအဲ့ဒီလူကပြောတယ်။ကျွန်တော်ကကတောင်းကြိုက်ဆိုတာကိုနားမလည်တဲ့အတွက်လဲမေးကြည့်တော့အဲ့ဒီလူဟာကျွန်ုပ်နားလည်တဲ့အတိရှင်းပြတယ်ကျွန်ုပ်တို့ပြောဆိုတဲ့စကားတွေမှာကတောင်းကြိုက်ဆိုတဲ့အရာရဲ့ဖင်းဆိုတဲ့အရာရဲ့တစုံတရာမပါဘဲနဲ့သူ့ရဲ့စကားမှာမစီမဆိုင်ထည့်ပြီးတော့ပြောလိုက်တာကိုကျွန်ုပ်ကောင်းကောင်းသဘောပေါက်တယ်တီယိုမာနီယုံးကကောလိပ်ဆရာနဲ့မြန်မာစကားနည်းနည်းသင်မှုပါတယ်အဲ့တော့နည်းနည်းပဲပြောတတ်တယ်အခုမိတ်ဆွေကမြန်မာစကားပြောတဲ့အခါမှာမဆိုင်တဲ့အကြောင်းအရာတွေကိုထည့်ပြီးတော့ပြောရမယ်လို့ကျွန်ုပ်ကိုတင်ပြပေးလိုက်တာကျေးဇူးတင်ပါတယ်။နောက်ကလည်းအဲ့လိုဖြစ်အောင်ကြိုးစားပါမယ်လို့ကျွန်ုပ်ကပြောတော့အဲ့ဒီလူကတင်ဟဲ့နန္ဒီယလို့ပြန်ပြောတယ်။ကျွန်ုပ်တို့အနားမှာမရှိတဲ့နန္ဒီယဆိုသူကိုတီးဖို့အတွက်အဲ့ဒီလူကအကြောင်းမဲ့ချိန်ဆလိုက်ပြန်တယ်။ကျွန်ုပ်လည်းမြန်မာစကားပြောနည်းရဲ့ကြီးမားတဲ့လှည့်ဝတ်ချက်ကိုနားလည်ခဲ့ပြီ။ဒါကြောင့်လည်းကျွန်ုပ်ကလည်းအားကြမခံအဲ့ဒီလူလိုပဲတေဟဲ့မူကားကြီးလို့ပြောလိုက်တော့အဲ့ဒီလူကမူကားကြီးဆိုတာဘာသူလဲလို့မေးတယ်မဆိုင်တာကိုပြောတာပါမူကားကြီးဆိုတာကျွန်တော်နဲ့တည်တယ်ရှင့်နေပါခင်ဗျားတေခိုင်းတဲ့နန္ဒီယကဘာသူတုံးလို့ကျွန်ုပ်ကပြန်ပြီးတော့အဲ့ဒီလူကဥတ္တမတန်ရီမောတယ်အဲ့ဒီလူရဲ့နာမည်ကပေသီးဖြစ်ကြောင်းကျွန်ုပ်သိရတယ်ကျွန်ုပ်ရဲ့နာမည်ကိုလည်းဘင်စင်လို့ပြောပြတော့အဲ့ဒီလူကခေါ်ရတာခက်တယ်ဘာစိန်လို့ခေါ်မယ်လို့နာမည်ပြောင်းပေးလိုက်ပါအဲ့ဒီလူရဲ့မျက်နှာဟာကဘာကျော်လူရှင်တော်ချက်လီချက်ပလင်လိုပဲအမြဲလိုလိုရှုပ်ထွားရှုပ်ထွားဖြစ်နေတဲ့အတွက်လဲခင်ဗျားမျက်နှာဟာဘလို့ဖြစ်တာလဲလို့ကျွန်ုပ်ကမေးကြည့်တော့အဲ့ဒီလူကကျုပ်ကဇက်အဖွဲထဲမှာနှစ်ပေါင်းများစွာလူရှင်တော်လုပ်ဘူးတယ်အဲ့ဒါကြောင့်လဲကျုပ်ရဲ့မျက်နှာကပြောင်ဆက်ဆက်ဖြစ်နေတာအခုတော့လူရှင်တော်မဟုတ်တော့ဘူးတင်မောသားဖြစ်နေပြီလို့ပြောတယ်ခုနကမြန်မာပြည်ကလူတစ်ယောက်ဆိုတာဘသူကိုပြောတာလဲလို့ကျွန်ုပ်ကမေးတော့ကိုပေတီကကိုဘဆိုင်တိမှမဟုတ်ပါဘူးကျုပ်ရဲ့ဆရာနာမည်ကတော့စနေမောင်လို့ပြောတော့ကျွန်ုပ်ကရီမောပြီးတော့တောထဲမှာကြားရှိတယ်ဆရာကြီးစနေမောင်တက်ကရီဟိုတယ်မှာတဲနေတယ်လို့ကျွန်ုပ်ကပြောလိုက်တော့အဲ့ဒီလူကတောထဲမှာကြားရှိတာနဲ့ဘာဆိုင်လို့လဲလို့မေးတယ်မြန်မာစကားပြောတဲ့အခါမှာမဆိုင်တာတွေထည့်ပြောရမယ်ဆိုလို့ကျွန်ုပ်ကပြောလိုက်တော့လူရှင်တော်တင်မောသားကိုပေတီကနန္ဒီယဆိုတဲ့သူကိုတည်ရင်ချိန်ဆပြန်ပါလေကျွန်တော်မြန်မာစကားပြောနေလှုပ်ဝဲချက်ကိုကောင်းကောင်းသိသွားပြီစင်တွေဟာတိတ်ကြီးတယ်တေဟဲ့နန္ဒီယစစောကလေးကခမားနဲ့တွေ့လိုက်ရင်ကျုပ်မြန်မာစကားပြောတတ်တာကြားပြီကျုပ်အိမ်သားကမိမကြီးကစိတ်ကောင်းမရှိဘူးတေဟဲ့နန္ဒီယခမားရဲ့နန္ဒီယကြီးတည်ပြီးရင်ကျုပ်တို့ဆရာကြီးစနေမောင်စီတွားရအောင်လို့ကျွန်ုပ်ကပြောလိုက်တော့ကိုပေတီကတွားမှဖြစ်မယ်ကြကြနေရင်ကျုပ်တော့ဥတက်လိမ့်မယ်လို့ပြောတယ်ကျွန်ုပ်ကဥတက်တယ်ဆိုတဲ့စကားကိုနားမလည်တဲ့အတွက်လဲဥတက်တယ်ဆိုတာဘာလို့ပြောတာလဲခင်ဗျားရဲ့ဘိုက်တွေကဥတွေအပေါ်ကိုတက်ကုန်မယ်လို့ပြောတာလားလို့ကျွန်ုပ်ကမေးတော့ကိုပေတီကမဟုတ်ဘူးဥတက်တယ်ဆိုတာအလိုရည်ချင်းစရာကောင်းတာကိုပြောတာလို့ရှင်းပြတယ်အဲ့ဒီကမှကျွန်ုပ်ကဟုတ်ပြီဒီလိုဆိုရင်အလုံးငိုဖို့ကောင်းတဲ့ကိစ္စမှာဥစင်းတယ်လို့ပြောရမှာလားလို့မေးလိုက်တော့တင်မောသားကိုပေတီကသူ့ရဲ့ဝမ်းပိုက်ကိုလက်နဲ့နှိပ်ပြီးတော့အကျယ်ကြီးရီပါတော့လေကျွန်တော်ပြောတာမှန်သလားလို့ကျွန်ုပ်ကမေးတော့ကိုပေတီကမှန်တော့မှန်လေမဟုတ်ဘူးလို့ဖြေပါတယ်ကဲကျွန်တော်တို့စနေမောင်စီကိုတွားကြမယ်ကျွန်တော်တငယ်ချင်းမိမနောက်ယောက်ျားနဲ့ထွက်ပြေးပြီးလို့ကျွန်ုပ်ကမစင်ဆိုင်ပြောလိုက်တော့ကိုပေတီက၎င်းအနေနဲ့စီးမတော့လို့တဲ့အကြောင်းကိုအခုလိုပဲမစီမဆိုင်ပြန်ပြောတယ်ငါပေါ်ရဲစီငါကိုယ်တိုင်မစားနိုင်ဖြစ်ပြီးဒုက္ခပါပဲအဲ့နောက်မှာကျွန်ုပ်တို့နှစ်ယောက်ဟာကားတစည်းကိုငှားပြီးတော့စနေမောင်ရှိတဲ့တက်ကရေးဟိုတယ်ကိုထွက်လာခဲ့ပါတယ်စနေမောင်ကိုဟိုတယ်မှာအဆင်သင့်တွေ့ရပါတယ်စနေမောင်ဟာတင်မောသားကိုပေတီးကိုမြင်တော့မင်းကိုမျှော်လင့်နေတာလို့ပြောတယ်ကျွန်တော်လဲဆရာကြီးနဲ့တွေ့ကျင်ပါတယ်လို့ကိုပေတီးကပြန်ပြောတယ်အလွန်ထူးဆန်းတဲ့အကြောင်းအရာတွေကိုရှာရမယ်ကွာ
အဲ့လိုချဖို့အဖို့လို့တယ်မင်းငါနဲ့လိုက်မယ်မဟုတ်လားလို့စနေမမကမေးရယ်ဆရာကြီးနဲ့ဆိုရင်ငရဲပြည်ကိုသွားမယ်ဆိုရင်တော့လိုက်မယ်လို့ကိုပေတီကပြန်ပြောတယ်ကျွန်ုပ်လည်းမစီမဆိုင်ဝင်ပြောတယ်ကျုပ်နေတဲ့နားကဒူဘီဆိုင်တိတ်ပြီးတော့ညံ့တယ်ထူးထူးဆန်းဆန်းတွေ့ရမယ်ဆိုရင်ကျုပ်ကိုလည်းလိုက်ခွင့်ပေးပါစနေမကကျုပ်ကိုကြည့်ပြီးတော့မင်းကမြန်မာစကားတတ်တာကိုငါတို့သွားမယ့်နေရာကဒူဘီဆိုင်မရှိဘူးကွာလို့ပြန်ပြောတယ်ကျုပ်နေတဲ့နားကအိမ်မှာသရောထိုးတဲ့အဖိုးကြီးရှိရဲ့ကျုပ်လည်းလိုက်ပြရစီလို့ကျွန်ုပ်ကပြောတော့စနေမမကဘင်းစစ်ဘလို့ဖြစ်တာလဲလို့ကျွန်ုပ်ကမေးတယ်ဆရာကြီးကျွန်တော်နာမည်ဘင်းစစ်မဟုတ်တော့ဘာစိန်လို့ပြောင်းလာပါဘူးကိုပေတီကနာမည်ပြောင်းပေးပါလေလို့ကျွန်ုပ်ကပြောတော့အိမ်တွေကြီးလာတဲ့စနေမမောင်တောင်ပြောမိပါတယ်အဲ့ဒီခါမှာကိုပေတီကကျွန်ုပ်နဲ့တွေ့ခဲ့ပုံတို့ကိုစနေမမောင်ကိုရှင်းပြတော့စနေမမောင်ကရည်ဖို့ကောင်းတယ်ကွာလို့ပြောတယ်ဒါမဲ့လည်းမရည်ခဲ့ပါဘူးအဲ့တော့မှကျွန်ုပ်ကပါစနေမမောင်ကသူ့ခီးစဉ်ကိုလိုက်ခွင့်ပေးပါတယ်ကျွန်ုပ်ဘာစင်ဟာလူထုလူစန်းကြီးစနေမမောင်လူနောက်လူပြောင်မောင်ပေတီနဲ့အတူလိုက်ပါဖို့ဆုံးဖြတ်ခဲ့တယ်မောင်ပေတီကစနေမမောင်ကိုအခုလိုပဲပြောတယ်ဆရာကြီးကျွန်တော်တို့အခုဘယ်ကိုသွားပြီးတော့ဘယ်လိုပစ္စည်းမျိုးတွေရှားမှာလဲဒီလိုကပါတလီပုတ်ပြည်သားလူတက်မြောက်ခဲ့ဘူးလေဆိုတော့စက်ကောမအသက်ပညာနဲ့ပတ်သက်လို့လှိဝက်ချက်ပါရဘိုက်ကိုရှားမှာကွာအဲ့ဒီပါရဘိုက်ဟာယောနကပြည်မှာပညာတော်သင်သွားခဲ့တဲ့ပါတလီပုတ်ပြည်သားဟာသူ့ရဲ့ပေါင်သားကိုခွဲပြီးတော့ပါရဘိုက်ကိုထည့်ယူခဲ့တယ်လို့စာထဲမှာဖတ်ဘူးတယ်ဒါတော့လေအရွယ်အစားကတော့ခက်တဲ့တဲ့ဖြစ်လိမ့်မယ်လို့စနေမမကမောင်ပေတီကိုရှင်းပြတယ်။အဲ့ဒီပစ္စည်းကဘယ်မှာရှိတယ်လို့သတင်းကြားလို့လဲဆရာကြီးလို့ကျွန်ုပ်ကမေးတော့စနေမမကဘယ်မှာရှိတယ်လို့အသက်မပြောနိုင်ဘူးကွာ။တန်းကြီး16တန်းမှာငွေနှောက်ရှာမှာပဲ။တန်းကြီး16တန်းဆိုတာရှေးကအခေါ်ဝေါ်ကိုပြောတာ။ကဘာအနဲ့ကိုရှာမှာပဲ။ရှာရင်တော့တွေ့ရမှာပေါ့ကွာ။အဲ့လိုရှာတဲ့အခါမှာအခုခေတ်တော့မြေပုံအတုံးမပြုတ်ပဲနဲ့ရှေးအောင်မြေပုံကိုအတုံးပြုတ်ရမယ်ဒုလိုချင်တဲ့ပစ္စည်းကလည်းရှေးကအခေါ်ဝေါ်နဲ့တဲလွန်စာရမှာပဲဥပမာကွာစက်ကောမရန်လျားပညာဝန်တအတိုင်းကိုရောက်ရှိပြန့်နှံ့သွားတယ်ဆိုရဲစာပေအထောက်ထားကိုဖြစ်စီကြားတဲ့အခါမှာဝန်တအတိုင်းဆိုတာဘယ်နေရာကိုခေါ်မှန်းမသိတာနဲ့ကိုအခက်တွေ့နိုင်တယ်အခုငါပြောတဲ့ရှေးအောင်မြေပုံကတော့လွယ်တယ်ဝန်တအတိုင်းကိုအာဖရိကတိုက်နေရာမှာပြထားတယ်။ဟောဒီမှာကြည့်လို့ဆိုပြီးတော့ပိုးစကြီးတစ်စားပေါ်မှာဆေးရောင်စုံနဲ့ရေးဆွဲထားတဲ့မြေပုံကိုပြပါလေ။ဝန်ဒတိုင်းဆိုတာအာဖရိကတိုင်ဟုတ်လားလို့ကျွန်ုပ်ကမေးတော့စနေမမကဟုတ်တယ်။သူတို့လူမျိုးကိုဝန်တိယလူမျိုးလို့ရှိရှိကခေါ်ခဲ့ကြတယ်။ဒီမှာရှိတဲ့တဲကန်နေရာကြီးဟာဘဒုမမင်းသားနဲ့ညီနောင်တွေဖြတ်သွားရတဲ့တဲကန်နေရာကြီးပဲကွာ။အဲ့ဒီတဲကန်နေရာအရှိပဲပင်လေရေလက်ချာထိတ်ဟာဘဒုမမင်းသားကတကိုးငပောင်လို့ဆယ်ခဲ့တဲ့ကန်းတိတ်ကလင်ကလူမျိုးတနည်းပြောရမယ်ဆိုရင်တော့ဂေါ်ရင်ဂျီလူမျိုးပေါ့ကွာဝန်သားတိုင်းကိုတော့နှက်ပါပြီငါရဲ့မိတ်ဆွေကိုအောင်ထွန်းနဲ့ဘိန်းစားပုံဟောင်းတို့ကိုပြန်ခိုင်းလိုက်ကြတဲ့ကငါတယောက်ထဲရှာခဲ့တယ်လို့ပြောပြန်တယ်အဲ့ဒီခါမှာစေးပြင်းလိုက်ကိုပစောင်းမှခဲပြီးတော့စနေမပေါင်ရှင်းပြလာကိုနားထောင်လျက်ရှိတဲ့မောင်ပေတီကအာရတ်တွေရဲ့နေရာကိုဆရာရဲ့မြေပုံမှာပါရဲ့လားလို့မေးပါတယ်ပါရဘောကွာအာရတ်တွေနေတဲ့နေရာကအရှိတုံးကတော့အတကတိုင်းလို့ခေါ်တယ်မြင်းကောင်းမြင်းမြတ်တွေမြင်းအာဇာနီတွေဖြစ်ထွန်းရနေနေပဲအာသဆိုတာလဲမြင်းကိုခေါ်တယ်ဟယဆိုတာလဲမြင်းကိုခေါ်တယ်အတကတိုင်းလို့ခေါ်တယ်လို့ဟယတိုင်းလို့လည်းခေါ်ကြတယ်ဟယတိုင်းသားတွေကိုဟယလို့ခေါ်တယ်အချိန်ကြာလာတော့လေအာရတ်လူမျိုးတွေဖြစ်လာတာပေါ့လို့စနေဘုံမကပြောပြတယ်ဆရာကြီးအဲ့ဒီအတကအတိုင်းမှာရောရှာပီပီလာလို့မောင်ပေတီးကမေးပြန်လေရှာပီပီကအဲ့ဒီမှာပစ္စည်းတော့မတွေ့ဘူးကဒါပေမဲ့လို့ပညာရဲ့အခြေအနေကိုပြောပြနိုင်တဲ့လူကြီးတယောက်အကြောင်းကိုတော့ပုံပြလို့နားတော်ကြရတယ်အဲ့ဒီတဲလုံစားကိုလိုက်ရမှာအခုသွားမယ့်နေရာကတန်းကြီး16တန်းရဲ့အလဲဘုံမှာရှိတဲ့ဟိမိုနာကိုသွားမှာဖြစ်တယ်ဟိမိုနာတောင်ဟာတောင်ထွက်ပေါင်း8000ကျော်ရှိတယ်လို့ဆိုထားတယ်အဲ့ဒီမှာဘတော်မှနေပြောက်မထိုးတဲ့အလွန်အေးမြတဲ့အနောဓာတ်အိုင်စွာရှိတယ်
အဲ့ဒီအိုင်ဟာနဂါကလုံးဝိစထုနဲ့နှက်တွေရေချိုးတဲ့အိုင်ကအိုင်ရဲ့တောင်ဘဲရေလွဲပေါက်ဟာနွားရုပ်တရံရှိတယ်။အဲ့ဒီနွားရုပ်ကတွင်ကထွက်တဲ့ရေတွေဟာဥမင်ကဂင်းကာအာကာသဂင်းကာတည်ရင်ကဂင်းကာစသဖြင့်ဂင်းကာ6ခုဖြစ်သွားတယ်။တခါအဲ့ဒီကထွက်တဲ့ရေဟာဝိစာလို့ခေါ်တဲ့တောင်ကိုတိုက်ပြီးတော့နှမျိုးကွဲသွားပြန်တယ်။ဂင်းကာနဲ့ရမုံနာလို့ခေါ်ပြန်တယ်။အဲ့ဒီတောင်ခေါင်းကနေဂင်းကာမြစ်ထဲကိုစီးဝင်နေတဲ့အိုင်ငယ်တစ်ခုရှိတယ်။တခါတခါမှအေးပြီးတော့ခဲသွားတယ်။ခြေခဲမြင့်ငယ်လေးပေါ့ကွာ။အဲ့ဒီမြင့်ငယ်လေးအတိုင်းသွားမယ်ဆိုရင်တော့ကန္နမုံဒါဆိုရဲအိုင်ကြီးကိုရောက်မယ်။အဲ့ဒီနားမှာတော့ငါတို့လူချင်းတဲ့အရာရှိနိုင်တယ်လို့ကျွန်တော်တို့ဆရာကြီးစနေမောင်ကစိတ်ချလက်ရှိရှင်းပြပါတယ်။အဲ့တော့မှကျွန်တော်တို့နှစ်ယောက်ကိုဘယ်လိုဘယ်ပုံနေထိုင်ရမယ်အမိတ်နာခံရမယ်စတာတွေကိုညွှန်ကြားတင်ပြပေးခဲ့ပါတယ်။ဖြီးပထွက်ခင်မှာ45ရက်တိတိတက်ကရီဟိုတယ်မှာပဲကျွန်တော်တို့တဲခိုနေထိုင်ခဲ့ကြတယ်။အဲ့လိုတဲခိုနေချိန်အတွင်းမှာစနေမောင်ဟာစာအုပ်တွေကိုတအုပ်ပြီးတအုပ်ဖတ်ရှုခြင်းနဲ့အချိန်ကိုကုန်လွန်စေခဲ့ပါတယ်။မောင်ဘေတီကတော့လက်တန်လေးခုရှိတဲ့ပစစ်ကွက်ကိုနေပါညပါရွတ်ဆိုခြင်းနဲ့အချိန်ကုန်တယ်ဆရာကြီးစနေမမဟာဘယ်အတွက်ကြောင့်ခီးမထွက်သေးပဲနဲ့အခုလိုအချိန်ဖြုံးနေတာကိုကျွန်ုပ်ရောကိုပေတီရောမသိခဲ့ပါဘူးဒီလိုနေထိုင်လာခဲ့ရမှာ21ရက်မြောက်နေ့မှာတော့ကျွန်တော်တို့ဆရာကြီးစနေမမကကျွန်ုပ်တို့နှစ်ယောက်ကိုအခုလိုပဲပြောပါတယ်ဒီနေ့ဟာဟောဒီဒစိမ့်နဲ့ပတ်သက်တဲ့နေ့ပဲဒစိမ့်ဆိုတာတင်ဂေတာအမှတ်သားကိုပြောတာအဲ့ဒီတင်ဂေတာအမှတ်သားကိုအသုံးပြုတဲ့လူတွေလဲဟီဘရူးလူမျိုးတွေဖြစ်တယ်ဘသူထွင်ခဲ့တဲ့တင်ဂေတနမိတ်ရုပ်ပုံတွေဖြစ်တယ်ဆိုတော့အတိအကျမပြောနိုင်ဘူးလို့ဆိုပြီးတော့ခြောက်လက်မပတ်လည်ရှိတဲ့အယုတ်ကားချက်တစ်ခုကိုပြတယ်ကျွန်တော်တို့နှစ်ယောက်လည်းအဲ့ဒီရုပ်ပုံကိုကြည့်ကြတယ်အဲ့ဒီရုပ်ပုံကဆက်ဝိုင်းပုံတစ်ခုဖြစ်တယ်အဲ့ဒီဆက်ဝိုင်းဟာလည်းရိုးရိုးဆက်ဝိုင်းမဟုတ်ပါဘူးမွေးတကောင်ကသူ့ရဲ့အမီးကိုသူ့ဘာသာပြန်ပြီးတော့မျိုးနေတဲ့ဆက်ဝိုင်းပုံစံဖြစ်နေတယ်အဲ့ဒီဆက်ဝိုင်းရဲ့အလယ်မှာမိမပြူတူရဲ့ပုံလည်းပါတယ်သူ့ရဲ့ဘေးမှာတော့ရေမြေလီမီစတဲ့အရာတွေကိုရည်ညွှန်းတဲ့ပုံတွေလည်းပါပါတယ်။ကျွန်တော်တို့နှစ်ယောက်ဟာအဲ့ဒီပုံကိုနှစ်ယောက်သားခေါင်းချင်းဆိုင်ကြည့်ကြပြီးတဲ့နောက်မှာဘာအထိပယ်လဲဆရာကြီးလို့ပြန်တူမေးကြတယ်။မွေတကောင်ကကို့အမီးကိုမြို့ထားတဲ့တင်ဂေတာဟာအဆအဆုံးရှိတဲ့စက်ကြောလာကြီးရဲ့သဘောကိုတင်စားတာ။အလေကမိမပုံကတော့တဘာဝတရားနဲ့မျက်လှည့်ဆန်တဲ့သဘောကိုပြတာ။အလွန်ခက်ခဲတဲ့ထူးဆန်းအံ့ဩဖွယ်ရာပြင်ရရတစ်ခုကိုရှင်ညောနာရှေကြမှုအောင်မြင်မှုတွေကိုလည်းရှင်ညောနာပဲအနည်းဆက်ဆုံးကတော့ခီးရှေကြီးကိုရှင်ညောနေတယ်လို့သစုံတယောက်ကကြားကဝင်ပြီးအပြေပေးလိုက်တဲ့အတွက်လဲကျွန်ုပ်နဲ့မောင်ပေသည်မော့ကြည့်လိုက်တဲ့အခါမှာတရုတ်လူမျိုးတစ်ယောက်ကိုတွေ့ရပါတယ်ရောင်စိန်မင်းနဲ့ဟောဒီပေသည်ရဲ့ပင်စင်းလို့ခေါ်တဲ့ဗားစင်ရဲ့ကောင်းကောင်းအဖော်ရပြီလို့အစနေမမကပြောပါတယ်ရောင်စိန်ဆိုတဲ့တရုတ်ဟာသူ့ရဲ့ရွှေသွားတွေကိုပေါအောင်ပြုံးပြီးတော့တေဖို့ဖော်ကောင်းတွေပေါလို့ကျွန်ုပ်တို့ကိုပြောတယ်။အဲ့နောက်မှာဆရာကြီးစနီမောင်ဘက်ကိုလှည့်ပြီးတော့ဆရာကြီးစီကအကြောင်းကြားစာရတာနဲ့ချက်ချင်းထွက်လာခဲ့တာပဲ။ဆရာကြီးရှာခိုင်းတဲ့မုတ်ဆိတ်ဖြူအဖိုးကြီးရဲ့နေရာကိုတိတိကျကျသတင်းပေးနိုင်တဲ့ဂေါ်ရခါတယောက်ရှိတယ်။သူ့နာမည်ကတော့ချက်သရီလို့ခေါ်တယ်။သူဟာနှစ်စင်နှစ်ကြိုင်ဘိုင်းနတီကိုလာတယ်။သူလာတဲ့လဟာနဒေါ်လာပြေခဏီလောက်မှာလို့ပြောတယ်သူရဲ့ယူဝါဒအရအပြစ်တွေကင်းသွားအောင်ဂင်းကမြင့်မှာရည်ချိုးဖို့ပဲလို့ပြောပါတယ်ဟုတ်ပြီဘိုင်နဒီမှာနှစ်တိုင်းရည်ချိုးပွဲရှိတာတော့ဟုတ်တယ်ဒါမဲ့လေလူတွေကအများကြီးပဲကွာအဲ့ဒီထဲမှာချက်သရီးတွေလည်းအများကြီးပါမှာပဲတို့လိုချင်တဲ့ချက်သရီးကိုရှာဖွေဖို့ကတော့လွယ်မယ်မထင်ဘူးဘာပဲဖြစ်ဖြစ်လေရအောင်လို့ရှာမှာပဲလို့စနေမောင်ကပြောတယ်။အဲ့နောက်မှာတော့စနေမောင်ကသူ့ရဲ့တပည့်ကျော်ကြီးရောင်စိန်ရောက်လာခြင်းအထင်အမှတ်နဲ့အထူးထမင်းပွဲကြီးတစ်ပွဲမှာပြီးတော့ကျွန်တော်တို့ကိုကြွေးမွေးတယ်။အဲ့ဒီထမင်းစားပွဲကြီးမှာစနေမောင်ကအဖြေထုတ်ဖို့ခက်ခဲတဲ့ဗဟေလိတွေကိုကျွန်တော်တို့ကိုဝတ်ပါတယ်။ကျွန်ုပ်မှာဗဟေလိတွေကိုမဖြေနိုင်ပေမဲ့လေမောင်ပေတီးနဲ့ရောင်စိန်တို့ဟာစိတ်ပါလက်ပါစဉ်းစားပြီးတော့ဖြေဆိုကြတယ်။အဲ့နောက်မှာတော့စနေမောင်ဟာကျွန်တော်တို့ရဲ့လေပင်ကိုဆွဲဖို့တတ်ထုနဲ့ပြုတ်လုထားတဲ့ကြုတ်လေးတစ်ခုစီကိုလက်ဆောင်ပေးပါတယ်။မင်းတို့တွေတိတ်ပြီးတော့ကြောက်စိတ်ဝင်လာတဲ့အခါမှာအဲ့ဒီကြုတ်သေးကဆေးမုတ်ကိုတခါတည်းတောက်ချလိုက်။အဲ့ဒီဆေးဟာ
ကြောက်စိတ်ပြေတဲ့ရဲစိတ်ဖြစ်တယ်လို့လဲမှားကြတယ်။ကျွန်ုပ်မှာကြောက်တတ်သူဖြစ်လို့အဲ့ဒီဆေးကိုရခြင်းအတွက်အလွန်ဝမ်းမြောက်ဝမ်းသာဖြစ်သွားပြီမယ်လေ။မောင်ပေတီကတော့သူ့ရဲ့ကြုတ်ကိုစလီမောင်ကိုပြန်ပေးပြီးတော့ကျွန်တော်အတွက်ကတော့မလိုပါဘူးဆရာကြီး။ကျွန်တော်ဘယ်တော့မှကြောက်စိတ်မရှိပါဘူးလို့ပြောတယ်။စလီမောင်ကမောင်ပေတီရဲ့ကြောကိုတတ်ပြီးတော့တိတ်တော်လာပဲပေတီ။မင်းတို့လူမျိုးတွေငါတို့မြန်မာပြည်ထဲမှာအများကြီးပေါ်လာဖို့လိုရဲကွာလို့လူမျိုးနဲ့ချီပြီးတော့ချီကျူးထောမနာပြုပါလေ။ရောင်စိန်ကတော့တတ်တုကျုပ်လေးကိုလေတိုင်မှာဆွဲလိုက်ပြီးတော့ကျုပ်ကတော့ဒီဆေးဟာအရေးကြီးဆုံးပဲ။ဘာဖြစ်လို့လဲဆိုတော့ကျုပ်ဟာကြောက်တတ်တယ်။ဘာဖြစ်လို့ကြောက်တတ်တာလဲလို့မေးရင်တော့လူဖြစ်လို့ပဲဖြေရမှာပဲလို့ပြောလိုက်တော့အင်ဒရီကြီးလာတဲ့စနေမောင်တောင်ပြောလိုက်မိပါလေ။55ရဲ့ပြည့်တဲ့နေ့မှာတော့ကျွန်ုပ်တို့ဟာစပြီးတော့ခီးထွက်ခဲ့ကြတယ်။ဘဲအတွက်ကြောင့်မသိပါဘူး။ဆရာကြီးစနေမမောင်ဟာအိန္ဒိယကိုအရင်မသွားဘဲနဲ့တီဟိုကိုအရင်ခီးထွက်ခဲ့တယ်။တီဟိုကိုရောက်တော့တီဟိုရဲ့ကျက်တီဆောင်ဒံဘူလကျောက်ကူကိုအရင်သွားတယ်။အဲ့ဒီကူဟာအတောင်100ခန့်ရှိတဲ့ကျောက်ပြားမိုးအောက်မှာအကန့်လေးခုပြုတ်လုထားပြီးတော့အကန့်အတိုင်းမှာဗဒုံးမကြာခံတဲ့တင်းမြင်ခွေရုပ်ပွားတော်လေးစုကိုထုတ်လုထားပါတယ်။အဲ့ဒီကြောက်ကူဟာမဟာဝင်စတဲ့စာပေကျမ်းဂန်တို့မှာမပါပေမဲ့လေတီဟိုရာဇဝင်မှာတော့အလွန်ထင်ရှားလာတဲ့ကြောက်ကူကြီးဖြစ်ပါလေ။ရှေးခါကစစ်ရှုံးတဲ့ဘုရင်တစ်ပါးဟာဒီကြောက်ကူထဲမှာခိုးအောင်ပြီးတော့လက်လက်လူသူစုယုံကအနုရာဓပူရမြို့ကိုတိုက်ခိုက်အောင်မြင်ခဲ့မှုပါလေ။အမှန်တကယ်အောင်မြင်မယ်ဆိုရင်ဒီကြောက်ကူကိုဖျားကျောင်းတော်အနေနဲ့ပြုလုပ်ပါမယ်လို့အဋိဌာန်ခဲ့တဲ့အတွက်လေအဲ့ဒီဘုရင်ဟာဖျားဆင်းလူတော်တွေထုလို့ယုံမြမကပဲနဲ့၎င်းရဲ့ပုံသူရုပ်သူကိုအဲ့ဒီကြောက်ကူမှာထားခဲ့ပါတယ်။ကျွန်တော်ဆရာကြီးစနေမောင်ဟာအဲ့ဒီကြောက်ကူမှာရှိတဲ့ဖုံးတော်ကြီးစီမှာခွင့်တောင်းပြီးတော့55ရဲ့ပတ်လုံးဥပုပ်တင်စောက်တီပြီးတော့ဂူအောင်ကအဋိဌံပြုရဲ့ကျွန်တော်တို့၃ယောက်ကတော့ဘယ်အဋိဌံကိုမှမလှုပ်ပဲနဲ့အကျိုးရှိတဲ့စကားတွေကိုပြောပြီးတော့55ရဲ့လုံးလုံးအချိန်ဖြုန်းခဲ့ပါတယ်။အဲ့နောက်မှာတော့ဆရာကြီးစနေမောင်ဟာအဋိဌံပြည့်မြောက်တဲ့နေ့မှာကျွန်တော်တို့နဲ့အတူတက်တက်လို့သမင်းတွေကိုစားတော့ပြီးတော့မှတ်သားဖွယ်စကားတွေကိုစူပါတယ်။နောက်တနေ့မှာတော့စီကီရိယတောင်မဟိန္ဒတောင်စတဲ့နေရာတွေကိုခီးဆက်ထွက်ခဲ့ကြပြန်ပါတယ်။အဲ့ဒီတောင်ဟာရှင်မဟိန္ဒနဲ့ဒေဝနံပီကတိဒ္ဓမင်းကြီးတို့ပထမဆုံးတွေ့ဆုံရာတရားဟောရာပြဒနာအမေးဖြေပြုရာတောင်ကြီးဖြစ်ပါတယ်။ဆရာကြီးဟာအဲ့ဒီတောင်မှာ24နာရီပတ်လုံးလုံးဝလှုပ်ရှားခြင်းမရှိတဲ့အဋိဌံကိုပြုလုပ်ပြန်တယ်။ကျွန်တော်တို့၃ယောက်မှာတော့ရောက်တဲ့ရရာစကားတွေကိုပြောဆိုရင်းနဲ့အချိန်ဖြုန်းခဲ့ကြပြန်ပါလေ။နောက်တစ်နေ့မှာတော့ကျွန်တော်တို့ဟာမဟိန္ဒတောင်ကနေအနုရာဓပူရမြို့ကိုမော်တော်ဘုံလေးတစ်စီးကိုနှားပြီးတော့ခီးဆက်ခဲ့ကြပြန်ပါလေ။အဲ့လိုခီးဆက်ခါနီးမှာစနေမောင်မောင်ကမောင်ပေတီးရဲ့ပခုံးကိုပုတ်ပြီးတော့ကုန်းတတော်ရဲမှာဆင်ဟာအကြီးဆုံးဖြစ်တယ်ကွ။သူ့ရဲ့အနေကလည်းအရန်ကိုကြည့်တယ်။သူနဲ့တွေ့ရင်တော့အပြေးကောင်းဖို့လိုရဲ့ဟဲ့လို့အရင်မရှိအပြားမရှိတဲ့စကားကိုပြောပါတယ်။အဲဒီခါမှာပေတီးကဆရာကြီးရေကျွန်တော်နာမည်ပေတီးပါလို့ပြန်ပြောပါတယ်။ကျွန်တော်တို့ကားလေးဟာအနုရာဓပူရမြို့ဘက်စီကိုဥတီမောင်းနေနေပါတယ်။လမ်းမပေါ်မှာတော့တောကြောင်တွေကိုတွေ့ရပြီးတော့လမ်းရဲ့ဘေးတစ်ဖက်တစ်ချက်မှာတော့ဝက်ဝံရိုင်းတွေကိုတောင်တွေ့ရပါတယ်။ခဏအကြာမှာတော့လမ်းဘေးမှာမှောက်နေတဲ့ကားတစ်စီးနဲ့ခီးတဲ့တွေကိုတွေ့ရတဲ့အတွက်လည်းကျွန်တော်တို့ဟာကားတွေကိုရက်ပြီးတော့အကျိုးအကြောင်းကိုမေးရမှာစင်ရိုင်းတကောင်ကြောင့်ကားမောက်ရခြင်းဖြစ်ကြောင်းခီးတဲ့တွေကပြောပြကြတယ်။ကျွန်တော်တို့လည်းကားပေါ်ကနေဆင်းပြီးတော့ခီးတဲ့တွေကိုအကူအညီတွေပေးကြတယ်။အဲ့ဒီအချိန်မှာရောင်စိန်ကလောက်ပါအောင်ဆရာကြီးရဲ့ဟိုမှာစင်ကြီးလို့ပြောတဲ့အတွက်လဲကျွန်တော်တို့အားလုံးကြည့်လိုက်တဲ့အခါမှာစင်ရိုင်းကြီးတကောင်ဟာကျွန်တော်တို့စီလာနေတာကိုတွေ့ရပါတယ်။ခီးတဲ့တွေအားလုံးကလည်းပြေးကြလွှားကြအော်ဟစ်ကြနဲ့ရုပ်ရုပ်တဲတဲဖြစ်သွားပါတယ်။ရောင်စိန်မှာတော့အကြီးဆုံးကုန်းတတော်ဝါကြီးလို့အော်ဟစ်ပြီးတော့ထွက်ပြေးတယ်။ကျွန်တော်လည်း၎င်းရဲ့နောက်မှာထက်ချက်မကွာလိုက်ရတယ်။ကျွန်တော်ရဲ့ driver ဟာလည်းခြေကုန်ပြေးပါတယ်။ကားနားမှာတော့မောင်ပေတီးနဲ့စနီမမောင်ပဲကျန်ခဲ့တယ်။စင်ကြီးဟာရံမှုဖို့အတွက်ကိုတက်တက်မမတ်ကြီးကိုလာနေပါတယ်။ကျွန်တော်တို့လည်းသူတို့နှစ်ယောက်တည်းစိုးရိမ်တာမို့လဲလှည့်ကြည့်မိကြတယ်။စင်ကြီးဟာနီးတက်တက်နီးလာတဲ့အခါမှာတော့မကြောက်တတ်ပါဘူးဆိုရင်မောင်ပေတီးဟာပြေးကြဆိုဆရာကြီးလို့ဆိုပြီးတော့လမ်းတစ်ဖက်ကိုဆင်းပြေးတယ်။စင်ကြီးဟာလည်းမောင်ပေတီးနောက်ကိုလိုက်ပြီးတော့အစွဲနဲ့ကော်လိုက်ရမှာမောင်ပေတီးရဲ့ပေါင်ကိုထုတ်ချင်းပေါက်ပြီးတော့အစွဲတန်းလန်းနဲ့ပါလာပါတယ်။ခီးတဲ့တွေကကျွန်ုပ်တို့ပါဟာကနေဟင်ကနေဖြစ်ကြကုန်ပါလေ။
スニモワガエリニアをピードアラレモホマメシャウダアレモホデチーランカチェジェネシャウドアビオロングアオネテネチノロナムレレバダザガルクゴオヘライヤマセンジハスニモワゴレジエエリカマスニモワハセンジゴレピアコレセンジアレラレエラママンビディゴアゴチャボレネピアレセンジアレチャビレエラママンビディゴソヤニピョウユビロアゴチャレနောက်စင်ကြီးကိုလမ်းတစ်ဖက်ကိုခေါ်ပြီးတော့မောက်နေတဲ့ကားကိုပြန်လှန်ခိုင်းပြန်တယ်ကျွန်တော်တို့ရဲ့ခီးတယ်တွေဟာအဲ့ဒီအဖြစ်အပျက်ကိုကြည့်ပြီးတော့အလုံးကိုအံ့ဩခြင်းဖြစ်ရပါတယ်အဲ့ဒီခါမှာရောင်စိန်ကဆန်းကြီးကလည်းစင်ဆက်ကပြတဲ့ရင်စစောကလေးကပြောရောပေါ့ကျုပ်တို့လည်းမပြေးရဘူးကိုဗေတီလည်းဒဏ်ရာမရဘူးပေါ့လို့ပြောလိုက်တဲ့အတွက်လည်းကျွန်တော်မှငိုအားထက်ရီအားတန်ဆိုသလိုရီရပါသေးတယ်စနေမောင်ဟာစင်ကြီးကိုမော်တော်ကားကိုတွန်းတင်စီပြီးတဲ့နောက်မှာတောထဲကိုဝင်ဖို့အမိတ်ပေးလိုက်မှာပဲကျွန်ုပ်တို့လည်းကားစီကိုလာရဲပါတော့တယ်မော်ဘီတီကတော့ပေါင်မှာထုတ်ချင်းပေါက်သွားတဲ့ဒဏ်ရာဟာသွေးတွေတရဟောထွက်ကလမ်းပေါ်မှာလဲနေပါတယ်ကျွန်ုပ်ကအင်ဂျီကိုဖြဲပြီးတော့ပက်တီစီးပေးလိုက်တယ်ဘလို့လဲကိုဘီတီတော်တော်ပဲနာသလားလို့ရောင်စိန်ကမေးတော့မော်ဘီတီကတိတ်မနာပါဘူးနည်းနည်းလေးပေါင်မြက်သွားတာပါလို့ပြောတယ်စနီမောင်ဟာဖန်ပြုံလေးတွေကစေးမုတ်နည်းနည်းထုတ်ပြီးတော့မောင်ဘီတီကိုတိုက်တယ်။အဲ့နောက်မှာတော့မောင်ဘီတီဟာလုံးဝသတိလစ်သွားပါတယ်။ကျွန်ုပ်တို့ဟာမောင်ဘီတီကိုစေးုံတင်ဖို့အတွက်ကိုအနုရာဒာမျိုးကိုစက်ကုံဖွင့်ပြီးတော့မောင်းနှင်ခဲ့ကြပါတယ်။ဆရာကြီးတေတော့မတေသေးပါဘူးနော်လို့ရောင်စိန်ကပြောတော့စနီမောင်ကမတေပါဘူးကွာလို့ပြန်ဖြေတယ်။ကျွန်ုပ်တို့ဟာမောင်ဘီတီကိုအနုရာဒာစေးုံမှာထားခဲ့ပြီးတဲ့နောက်မှာအိန္ဒိယပြည်ကိုခီးဆက်ခဲ့ကြတယ်။အဲ့လိုခီးထွက်ခဲ့ရမှာကလကတာမြို့ကိုရောက်တော့အီဒင်စေးုံလဲနံပါတ်30မှာရှိတဲ့အများသူကတဲခိုတဲ့တဲခိုခဲမှာတဲခိုလို့နေကြပြန်ပါတယ်အဲ့နောက်မှာတော့ဘိုင်ယနတီကိုထွက်လာခဲ့ကြတယ်ကျွန်တော်တို့ဘိုင်ယနတီကိုရောက်တဲ့ချိန်မှာဘိုင်ယနတီမှာအလုံးကိုစီကားလာတဲ့ရေချိုးပွဲကြီးစနေပြီဖြစ်ပါတယ်ရောင်စိန်ကချက်သရီးဆိုတဲ့ဂေါ်ရခါလူမျိုးကိုစပြီးတော့ရှာဖွေတယ်သုံးရက်တိုင်တိုင်ရှာပြီးတဲ့နောက်မှာရောင်စိန်ဟာကျွန်တော်တို့စီကိုပြန်လာခဲ့တယ်ဆိုင်ဆိုင်လိုက်ကြည့်စမ်းပါဦးလို့အလန်တကြောင်းအော်တယ်။ကျွန်တော်ကဘာဖြစ်လို့လဲကိုရောင်စိန်လို့မေးတော့ရောင်စိန်ကဘာဖြစ်လို့လဲသိချင်လိုက်ကြည့်ပေါ်လို့အဆိုပြန်ပါတယ်။အဲ့ဒီခါမှာဆရာကြီးစနေမောင်ကလိုက်ကြည့်ဖို့မလိုပါဘူးကွာ။မင်းတွေ့လာတာပေသီးမဟုတ်လားလို့အိန္ဒြေရရပြောလိုက်တော့ရောင်စိန်ဟာပါဆက်အဟောင်းသာဖြစ်သွားပါတယ်။ဆရာကြီးဘလို့သိလဲလို့မေးတော့ပေသီးဟာဂေါ်ရခါတယောက်နဲ့ပစစ်ပစ်နေတယ်မဟုတ်လားလို့စနေမောင်ကဆက်မေးပြန်တယ်ဟုတ်လိုက်တာဆရာကြီးဆရာကြီးဘလို့တည်တာလဲလို့ရောင်စိန်ကစူပြန်တယ်အဲ့ဒါအตาထားလိုက်ပါကွာမင်းတို့လည်းဂင်းကမြစ်မှာဆင်းပြီးတော့ရေလေးပါလေချိုးချင်ချိုးရှောက်လေချင်လေကြအောင်ညနေရင်တော့ပြန်လာခဲ့ကြခီးထွက်ကြမယ်လို့စနေမောင်ကပြောတယ်ကျွန်တို့လည်းကျွန်တို့ဆရာကြီးစီကလည်းအမေရတာနဲ့သွားပြီးတော့လဲပတ်ကြတယ်ည9နာရီထိုးလောက်မှာညောင်ပင်တပင်အနားကိုရောက်တော့အဲ့ဒီညောင်ပင်အောက်မှာဖျောင်းတိုင်ပြီးမှိတ်တုံမှိတ်တုံနဲ့ပစစ်ပစ်နေတဲ့ဂေါ်ရခါတယောက်နဲ့မောင်ဘီတီကိုတွေ့ရပါတယ်။မောင်ဘီတီကဂေါ်ရခါကိုဒါနောက်ဆုံးပဲဒီတစ်ခါနိုင်ရင်တော့မင်းကတိတိုင်းတည်ရမယ်နော်လို့ပြောပြီးတော့ကြွေကိုပစ်တယ်။ဂေါ်ရခါကလည်းတကောက်ကိုလက်နဲ့စုပ်ပြီးတော့ကျုပ်ချက်သရီးပါလို့စူပြင်ပါတယ်။အေးငါကလည်းပေသီးကွာလို့ကျွန်ုပ်တို့ပေသီးကလည်းပြောပြန်တယ်။ပွဲရောတော့အကျိတ်နေပါပဲ။တနအီလောက်ကြာတော့ချက်သရီးရှုံးသွားတယ်။အဲ့ဒီခါမှချက်သရီးကအင်ဂျီကိုချွတ်ပြီးတော့လက်ကိုမြောက်တယ်။ဂျိုင်းအောင်မှာတော့စေးမင်းနဲ့ထိုးထားတဲ့စာတွေကိုတွေ့ရတယ်။အဲ့ဒီစာတွေကိုမောင်ဘီတီကပုံတူကူးပြီးတော့ကျုပ်တို့နဲ့အတူတူစနေမောင်စီကိုပြန်ခဲ့ကြတယ်။စနေမောင်နဲ့တွေ့တော့သူကူးယူလာခဲ့တဲ့စာကိုပြတော့စနေမောင်ကစာတွေကိုဖတ်ပြီးတဲ့နောက်မှာခေါင်းတဆတ်ဆတ်ညှိတယ်။ဒီတခါတော့အောင်ပြီကွာ။ငါတို့ဟာအလုံးကိုကြီးမားတဲ့အနောက်ရှက်စက်တစ်ခုကိုကြောဖြတ်ပြီးတော့မဏိပူရစက္ကရလို့နာမည်ပေးထားတဲ့အကြီးကြီးတဲ့နေရာတစ်ခုကိုရောက်ကြလိမ့်မယ်။အဲ့ဒီနေရာမှာငါတို့တွေ့ကျင်တဲ့မုတ်စိတ်ဖြူကိုတွေ့လိမ့်မယ်။သူနဲ့တွေ့တဲ့အခါမှာသူစီကအခွင့်ရတာနဲ့မူလစာရစက္ကရဆိုတဲ့နေရာကိုသိရလိမ့်မယ်။အဲ့ဒီနေရာမှာငါတိချင်လှတဲ့ဘုဒ္ဓဝါဟနယန္တရားဆက်အသက်လို့ခေါ်တဲ့ဆက်ကောမအသက်ကိုရပြီပေါ့လို့ခြေနဲ့ဆိုပြောပါတယ်။အဲ့နောက်မှာဆရာကြီးစနေမောင်ဟာညတွင်ချင်းခကြီးထွက်ဖို့ပြင်ဆင်ခိုင်းပြီးတော့အရင်တုန်းကတက်ကတိုင်းကပီလဘုံမြို့တော်အနေနဲ့ထင်ရှားခဲ့တဲ့နေရာကိုဥတီဗီထွက်ခဲ့ပါတယ်။အဲ့ဒီနေရာကိုရောက်တော့မြောက်စူးစူးကိုမျှော်ကြည့်မယ်ဆိုရင်တော့မြူကိုးတွေဝေနေတဲ့ဟ
ဟိမဝန္တာရဲ့အဆက်ကိုတော့ဘိုးတော်နဲ့မြင်နေရပြီဖြစ်ပါတယ်။လူသူမရောက်နိုင်တဲ့နေရာကိုသွားကြရမှာဖြစ်တယ်။အန်နေကလည်းပေါ်တယ်လို့ဆရာကြီးကမှားကြပြီးတော့အေးဒဏ်ခံနိုင်စေဖို့ဆိုပြီးတော့ကျေးစုံနဲ့ကျွန်တော်တို့၃ယောက်ကိုထူးဆန်းတဲ့စီးရီးမျိုးကိုထိုးနှံပေးတယ်။အဲ့လိုထိုးပြီးတဲ့ခဏမှာပဲကျွန်တော်တို့ဟာအလုံးကအေးခံနိုင်တဲ့စွမ်းရည်တမျိုးရရှိလာကြတယ်။ကျွန်တော်တို့ဟာလှေတစင်းနဲ့မြင့်ညာကိုစံတက်ခဲ့ကြပြီးတဲ့နောက်မှာသုံးရက်မြောက်တဲ့နေ့မှာမြစ်လက်တက်တစ်ခုကိုဝင်ကြတယ်။အဲ့ဒီမြစ်လက်တက်မှာငားရတိုင်တိုင်ခီးဆက်ထွက်ခဲ့ပြီးတော့အဲ့ဒီထက်သေးငယ်တဲ့မြစ်လက်တက်တစ်ခုထဲကိုဝင်ပြီးတော့ခက်ခဲစွာနဲ့စံတက်ခဲ့ကြတယ်။အချို့နေရာတွေမှာရပ်နားပြီးတော့သမင်းချက်ပြုတ်စားတောက်ကြပြီမဲ့လေ။ဆရာကြီးအပါဝင်ကျွန်ုပ်တို့အားလုံးဟာတားငါးလို့ကိုရှောင်ပြီးတော့အသက်သက်လူကိုပဲစားခဲ့ကြပါတယ်။ဒါမဲ့လေအချက်ပြုတ်ကောင်းလာတဲ့ရောင်စင်ရဲ့ကျေးဇူးကြောင့်လေတက်တက်လူဟင်းတွေဟာအသားဟင်းတွေလိုပဲစားခဲ့ရပါတယ်။အဲ့ဒီမြစ်ကျင်းလေးထဲမှာရက်ပေါင်း81ရက်ခက်ခက်ခဲခဲစံတက်ခဲ့ကြပြီးတော့လေကိုကမ်းပေါ်တင်ပြီးတော့ခြေချင်းခီးနဲ့သွားကြရပြန်ပါတယ်။ညခါတွေမှာစင်ရိုင်းတွေရဲ့အတန်ကိုကြားရတဲ့အတွက်လေရောင်စင်ကစက်တန်စင်မေနေခဲ့ဘူးတဲ့တော်ရီလားမသိဘူးလို့ပြောပါတယ်။စင်အကြောင်းကတော့မပြောပါနဲ့ရောင်စင်ရဲ့ကြောက်လွန်းလို့ပါလို့ကျွန်ုပ်ကပြောတော့စင်ကဘဲကြောက်လား။မွေရောမကြောက်ဘူးလားလို့မေးတယ်။အဲ့ဒီချိန်မှာအလုံးကိုကြီးမားတဲ့မွေကြီးတကောင်ဟာကျွန်ုပ်တို့ရဲ့အနားကနေဖြတ်သွားတဲ့အတွက်လဲကျွန်ုပ်မှာအသက်ရှူရလူမတက်ဖြစ်ပြီးတော့မွေလေးကြောက်တော့ပေါ့ဗျာလို့ကျွန်ုပ်ကဝန်ခံတဲ့အချိန်မှာကြားဟင်းတံကိုပါကြားရတဲ့အတွက်လဲကြားကိုလည်းကြောက်တော့ပဲလို့ကျွန်ုပ်ကထပ်ပြီးတော့ဝန်ခံရပြန်ပါတယ်။အဲ့နောက်မှာတောမြောက်တွေရဲ့အုပ်စုလိုက်អော်လိုက်တဲ့အတံကိုကြားရတဲ့အတွက်လဲမြောက်ကိုလည်းကြောက်တော့ပဲဗျာလို့ထပ်ပြီးတော့ဝန်ခံရပြန်ပါတယ်။စနေမောကကောင်ချင်းတွေကိုပြုတ်ပြီးတော့ဖက်နဲ့ထုတ်ဖို့စေခိုင်းတဲ့အတွက်လဲကျွန်ုပ်တို့ဟာကောင်ချင်းတွေကိုပြုတ်ဖက်တွေနဲ့ထုတ်ပြီးအားလုံးပြီးတဲ့အခါမှာတော့ဒီနေ့ခီးထွက်ကြမယ်လမ်းမတွေ့တဲ့ကောင်ဘယ်အကောင်မှမတက်ရဘူးလို့အမိတ်ပေးပြီးတော့တန်လိုက်အိမ်မြောင်ကိုထုတ်ကြည့်ပြီးတော့ခီးဆက်ကြပြန်ပါလေဒီလိုနဲ့ပဲတောအထက်ထက်တောင်အထက်ထက်ကိုဖြတ်ပြီးတော့ခီးထွက်ခဲ့ကြရမှာ73ရက်မြောက်တဲ့နေ့မှာတော့မက်ဆောက်တဲ့ကဘာရံတစ်ခုကိုတက်ကြရပြန်ပါလေတောင်ပေါ်မှာတော့အလွန်ကိုအေးချမ်းလာပါလေ။စိတ်ချမ်းသာပဲလို့ရောင်စင်ကပြောတော့စနေမဟာကျေးစုံနဲ့ထပ်မံပြီးတော့ဆေးပေါက်ပြီးပြန်ပါလေ။အဲ့ဒီဆေးရဲ့အစွမ်းကြောင့်လေကျွန်ုပ်တို့ဟာအချမ်းတန်ကိုခံနိုင်ကြတယ်။ဒီလိုနဲ့ပဲခက်ခဲစွာနဲ့ခီးထွက်ခဲ့ကြရမှာရက်ပေါင်း90တိုင်ပြည့်ခဲ့ပြီဖြစ်ပါလေ။ကျွန်ုပ်တို့တွေဟာမုတ်စိတ်မွေးတွေနှခမ်းမွေးတွေမရိပ်ရတာကြပါဖြစ်လို့ကျွန်ုပ်တို့အားလုံးဟာနှင်းတူတူကြီးဖြစ်လို့နေပါလေ။ဒီမှာတော့မောင်ပေတီကဆိုင်ကျွန်တော်တို့တွေစောကြီးရုပ်ပောက်ကုန်ပြီလို့ပြောတော့စနေမောင်ကအဲ့ဒါမကောင်းဘူးလားလို့ပြန်မေးတယ်။ကောင်းတော့ကောင်းတော့ပေါ့ဆိုင်ရေကျွန်တော်ကဒီလိုညှင်းတူးကြီးမနေတတ်ဘူး။တန်တန်ပြန့်ပြန့်မှနေနေတာလို့ပြောပါတယ်။တန်ပြန့်တော့အရေးမကြီးပါဘူး။ငါ့မင်းအတွက်စိတ်ပူတော်တစ်ခုရှိတယ်။မင်းရဲ့ပေါင်ကဒဏ်ရာဒုက္ခပေးလိုက်မယ်ထင်တယ်လို့စနေမောင်ကပြောတယ်။ကျွန်တော်လည်းအဲ့ဒါပြောမလို့ပဲဆိုင်ကျွန်တော်ပေါင်အရန်နာလာပြီလို့ပြောတယ်။အေးလေလုံးဝမလျှောက်နိုင်တဲ့အခါကျတော့ထန်းစင်လုပ်ပြီးတော့ထန်းကြမှာပေါ့။မင်းတို့တယောက်တည်းတောထဲမှာထားခဲ့လို့ဘယ်ဖြစ်မလဲလို့စနေမောင်ကခရီးမနာတက်စွာပြောပါလေ။ဒီလိုနဲ့ပဲခီးဆက်ခဲ့ကြရမှာငားရဲ့မြောက်တဲ့နေ့မှာတော့ကျွန်တို့တက်ခဲ့တဲ့တောင်ရဲ့အခြားတစ်ဖက်တောင်ချီကိုရောက်ရှိလာကြတယ်။ကျွန်တို့ရဲ့ရှေ့မှာတော့ကြီးမားကျယ်ပြန့်တဲ့ရေအိမ်ကြီးတစ်ခုကကျွန်တို့သွားမယ့်လမ်းကိုဟန်တာပိတ်ဆို့လျက်ရှိပါလေ။နေအောင်ကြီးအောက်မှာဗဂတိတည်ငိမ့်လာတဲ့ရေအိမ်ကြီးဟာငွေပြားကြီးခင်းထားသလိုရှိနေပါလေ။ရေအိမ်ကြီးဟာဘယ်မျှလောက်ကျေပြန့်နေဆိုတာမသိပေမဲ့လည်းအိမ်ကြီးရဲ့အလယ်လောက်မှာညှို့မှိုင်းတဲ့ကြောက်တောင်ကြီးတစ်ခုကိုတွေ့ရပါတယ်။ကျုပ်တို့ဆရာကြီးဟာအဲ့ဒီရေအိမ်ကိုကြည့်ပြီးတော့အခုတွေ့တာနံပါတ်1အခက်ခဲပဲ။အဲ့လိုအခက်ခဲပေါင်းနောက်ထပ်10ခုတွေ့ရအောင်မယ်လို့ပြောလိုက်တဲ့အတန်ဟာအလုံးကိုတည်ငိမ့်တဲ့အတန်ဖြစ်ပေမဲ့လည်းတောင်ကဘာရံတွေကိုရိုက်ပြီးတော့ပေးတင်ထပ်သွားပါလေပြီးတော့ဆရာကြီးစနေမောင်ဟာတဘာဝအလျောက်ဖြစ်နေတဲ့လေးထောက်ပုံတံကြောက်တုံးပေါ်မှာထိုင်ပြီးတော့မြေပုံတစ်ချက်ကိုလည်းဘယ်ဘက်လက်မှာကင်ထားတယ်ညာဘက်မှာတော့ခီးသွွားအိမ်မြောင်နဲ့အဝေးကြီးမှန်ပြောင်းကိုကင်ထားပါလေဆရာကြီးစနေမောင်ရဲ့ဟန်ပန်မှုဟာအာကိုဖွေရာဖြစ်ပါလေရစ်ကျက်တဲ့မျက်နှာသားကြန့်ခိုင်ရှည်သွေတဲ့အရံမောင်ဩဇာတန်ပါတဲ့အတန်နဲ့ပြည့်စုံပါလေစနေမောင်ဟာကျွန်ုပ်တို့ဘက်ကိုလှည့်ပြီးတော့အလွန်ကိုထူးဆန်းပြီးတော့မှတ်သားဖွယ်ရာကောင်းတဲ့စကားကိုအခုလိုပဲပြောပါတယ်။မင်းတို့ကိုမှားရမယ်။
ငါတို့ရင်ဆိုင်ရမှာကအခက်ခဲပေါင်း7ခုဖြစ်တယ်။အခက်ခဲတွေ့တိုင်းတွေ့တိုင်းကိုသူ့နီးနဲ့သူနားလည်ရမယ်။ဘယ်လိုနားလည်ရမလဲဆိုတော့ကနန်းတင်ချာရဲ့လျှို့ဝှက်တဲ့စွမ်းရည်တွေနဲ့တွက်ချက်ပြီးတော့နားလည်ရမယ်။ဥပမာကွာအခုငါတို့ရင်ဆိုင်နေရတဲ့အခက်ခဲဟာနံပါတ်1အခက်ခဲပဲ။အဲ့ဒီတစ်ကနန်းကိုနားလည်ဖို့လိုတာပဲ။စနေမောင်ရဲ့စကားဆုံးတဲ့အခါမှာတော့လူရှင်တော်မောင်ပေတီကတစ်ကနန်းကိုဘယ်လိုနားလည်ရမလဲဆရာကြီးရဲ့တစ်ကနန်းဟာတစ်ကနန်းပေါ့ဗျာလို့ပြောပါတယ်မဟုတ်ဘူးကွာတစ်ကနန်းရဲ့လျှို့ဝှက်ချက်ကိုရှေးဟောင်းပညာရှင်တွေကအခုလိုပဲဆိုထားတယ်လို့ပြောပြီးတော့ပြောပြတယ်အတိတ်ပဲကတော့ကွာတစ်ကနန်းရဲ့တင်ဂေတာကမှော်ဆရာကြီးဖြစ်တယ်ကွာသူ့ရဲ့နမိတ်ပုံကိုရှေးဟောင်းလူသားတွေကမှော်ချိန်လုံးကိုကင်ထားတဲ့တဲ့နဲ့ရုပ်လုံးဖော်လေးရှိတယ်အဲ့ဒီမှော်ချိန်လုံးကလည်းရစ်ပူစော်တဲ့ခွက်ပေါ်ရင်တချီကြီးတချောင်းပေါ်ရင်ငင်းဆန်နေသူတူဥပေါ်ရင်ဝေရဲနေပုံပဲကွာအဲ့ဒီမှော်ဆရာကြီးနားမှာလဲကြာပန်းတွေဝူဝီဆဆာနဲ့မှော်ဆရာကြီးရဲ့ဥကောင်းပေါ်မှာတော့စက်တကိုးအယောင်တန်းနှစ်ခုဟာအင်္ဂလိပ်ရှိကနန်းပုံတံပုံပေါ်နေတယ်ကွာချုပ်ပြီးတော့ပြောရမယ်ဆိုရင်တော့အဲ့ဒီမှော်ဆရာကြီးဟာလောကကြီးကိုဖန်တီးနေတဲ့ဓာတ်ကြီးလေးပါးကိုပိုင်ဆိုင်နေတဲ့သဘောကိုတရုတ်ပေါ်အောင်တံလှုပ်ထားတာပဲလို့ဆိုပြီးတော့စနေမောင်ကစကားကိုရက်လိုက်တယ်အဲ့ဒီခါမှာလူရှင်တော်မောင်ပေတီကဆရာကြီးပြောတာကျွန်တော်တလုံးမနားမလည်ဘူးလို့ပြောပါတော့တယ်။မောင်ပေတီရဲ့စကားကိုဆရာကြီးစနေမောင်ကလုံးဝစိတ်ဆူးခြင်းမရှိပါဘူး။နားမလည်ရင်လည်းထပ်ပြီးတော့ရှင်းပြဖို့ငါမှတာဝန်ရှိတယ်။ပြောချင်တာကဒီလိုကွ။ကိန်းကနန်းတွေအားလုံးရဲ့နောက်ွယ်မှာမမြင်နိုင်တဲ့တကူအာဏိတင်တွေရှိတယ်။တစ်ကနန်းရဲ့နောက်ွယ်မှာမှော်ဆရာကြီးရဲ့စွမ်းအင်တွေရှိတယ်လို့အတူတူမှတ်ထားရမယ်။အခုငါတို့တွေ့တဲ့အခက်ခဲအမှတ်တရဲ့နောက်ွယ်မှာလည်းမြက်လက်ဆန်တဲ့သဘောတွေမယုံကြည်နိုင်လောက်အောင်ထူးဆန်းတဲ့သဘောတွေရှိနေတယ်ကွာလို့ဆရာကြီးစနေမောင်ကပြောပါတယ်စနေမောင်ရဲ့စကားအစုံမှာကျွန်ုပ်တို့အားလုံးဟာပြိုင်တူကောင်းညိတ်လိုက်ကြပါတယ်ဟုတ်ကဲ့ပါပြည်တော်ဝင်စနေမောင်ရဲ့အပိုင်းလေးတင်ဆက်မှုပြီးဆုံးပါပြီမေတ္တာရှိထားပြီးတော့နားတော်ဝေကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတူပဲတင်ရှိပါရခင်ဗျပရိသတ်များအားလုံးပဲကိုယ်စိတ်နှစ်ပါးချမ်းသာပါစေ